သုံးတယ်လားဆိုတော့ယောက်ျားယူမယ်ဆိုပြီးပဲဆုံးဖြတ်ချက်ချအဲ့ဒါချရတော့ချဘာလိမ့်မှာတော့မရှိဘူးဘယ်အဲ့လိုလဲ choice မလုပ်ပါဘူးဘာလို့တော့တင်းကွဲသွားမယ်လေအဲညီတူညတူပဲအစဉ်ပြေလို့ပေါ့ခွေးရန်တူပဲဒါပေမဲ့တခါရဲ့အားသာချက်တစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတော့အဲ့လိုစကားတစ်ခေါက်ပြောလိုက်ပြီဆိုရင်အဲ့လိုက back take ပြန်မဆုတ်တော့ဘူးတမားလေအဲ့လိုလူတယောက်တဲ့စကားပြောတဲ့ limit က3ရက်ပဲအဲ3ရက်ပြီးသွားလို့ပေါ်မလာတော့ဆိုရင်မေးလိုက်တော့ bye bye အဲ့လိုမျိုးလင်းမတော့မရှိပါဘူး30လောက်ဆိုတော့ယောက်ျားယူမယ်ဆိုပြီးပဲဆုံးဖြတ်ချက်ချတာအဲ့ဒါချားရတော့ချဘာလင်းမမှာတော့မရှိဘူး30ဆိုတော့ယောက်ျားယူမယ်ဆိုဆုံးဖြတ်ချက်မရှိဘူးဘာလို့အဲ့ဒီကတော့ဒိတ်ထိတာဒါပဲအစီအမီမှာပဲလေနော်ကိုယ်တွေကိုလည်းမရှာကျင်တော့ယောက်ျားပဲရှာကြည့်ခိုင်းလိုက်တော့အဲ့30ဆိုတော့ဆုံးရတာရငါယောက်ျားယူတော့မယ်အဲ့လိုတော့မရှိပါဘူးကိုချင်ရတယ်ကိုရှာကြည့်ပြီးရပါပဲစားတော့မလေးကကိုရှာသားမှာပေါ့အဲ့လိုလေ choice မလုပ်ပါဘူး။ဒါဆိုတင်းကွဲသွားမယ်လေ။အဲညီတူညတူပဲအစဉ်ပြေလို့ပေါ့။ခွေးတန်းတူပဲ။လူခွေးတန်းတူပဲသဘောကျရဲ့။ဘယ်လိုမပောင်းမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမှားနေတယ်။အဲ့လိုနာမည်ကြီးထမင်းကကိုရီးယားဟုတ်တယ်အမြင်နာမည်ကြီးထမင်းကအဲ့လိုပါ။ဟမ်ဟိုလေပါမယ်နဲ့တူရဲ့တည်ရမှာသူတို့အဲ့လိုသူတို့ကဲ့ရမယ်ဟာကောင်းပါလေအဲ့လိုမျက်နှာကျောအမြင်ကွာတင်းနေရဲ့လူလေကိုကကိုစိုက်ထိုင်နေပြီဆိုလဲအဲ့လိုပဲထိုင်ပြီလို့ဆိုတည်ရမှာအဲ့လိုတော်တော်လေးကစကားလည်းလာမပြောရဲကြဘူးလေအဲ့လိုပုံစံမျိုးဖြစ်ပါလိမ့်မယ်ဒါပေမဲ့ငါကအဲ့လိုစကားပြောကြည့်လိုက်ရင်တော့ဒါပေမဲ့တခါရဲ့အားသာချက်တစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတော့အဲ့လိုစကားတစ်ခေါက်ပြောလိုက်ပြီဆိုရင်အဲ့လူက back take ပြန်မဆုတ်တော့ဘူးအဲ့နှစ်ဝင်သွားတာပေါ့အဲ့လိုမျိုးရရှိရဲ့အဲ့ဒါချုပ်ကောင်လေးကစကားတိတ်မပြောဘူးအဲ့ကွာ remind လေးလုပ်တယ်နော်အဲ့လိုဒါပြောပြီဆိုရင်အဲအလွန်ကြုံမပြောနဲ့အကယ်လို့လွန်ကြုံပြောလို့ကိုကကိုကြုံရရင်ကိုကိစ္စနဲ့ကိုနော်ဒါအမြဲ remind လုပ်တယ်အဲ့ဒါကိုလည်းအလွန်ကြုံမပြောဘူးအဲ့လိုပြောလာပြောပေါ့အများကြီးပြောရလာပြောနော်တမလားလာပြောတနာလည်းမကြိုက်ဘူးတနာလည်းအဲ့လိုသူတလုံးကိုတလုံးမကြိုက်တယ်အာအများကြီးလာပြောနေပြောချင်တော့တနာလည်းလူတယောက်တဲ့စကားပြောတဲ့ limit က3ရက်ပဲ3ရက်ဆိုတာပေါ့နော်ကိုနဲ့အဆင်မပြေဆိုတည်ပြီလေ3ရက်စကားပြောကြည့်လိုက်ရင်ဟုတ်တယ်လေးလာရတယ်အဆင်ပြေရဆိုရင်ဆက်သွားပြီးပြောရမှာ3ရက်မှဆိုတော့မပြောတော့အဲ3ရက်ပြီးသွားလို့ပေါ်မလာတော့ဆိုရင်မေးလိုက်တော့ bye bye အဲ့လိုမျိုးအဲရှိပါရဲ့မပြည့်လည်းမပြည့်သေးဘူးပေါ့နော်အဲ့ဒါကြောင့်မို့အများကြီးတော့သာတို့စူးစမ်းတာအောင်မြင်မှုဆိုတာလည်းဘာမှမဟုတ်သေးပါသာတို့ခုရောက်နေတဲ့နေရာတကယ်ဘာမှမဟုတ်သေးသာတို့အများကြီးစူးစမ်းအောင်လေအောင်မြင်တယ်လို့တောင်ပြောလို့မရတဲ့အနေအထားပေါ့နော်မအောင်မြင်သေးဘူးကိုအများကြီးလောက်ပါဘူးစကားလေးတွေဘာမှမကြားဘူးတင်းရောင်ပဲအဲဟုတ်တယ်ကနာအခုကနာမှာ CV က3ခုလောက်လာဖို့ရှိရပေါ့နော်လာခုရှိဒါပေမဲ့အမှန်ဆိုရင်ဒီ CV ကကနာနောက်ချမယ်ထင်တာဒီကောင်ကြီးကအရှိတက်သွားပြီးတော့အရှိမိုက်ထားဟာလေးနည်းနည်းနောက်ပေါ့နော်ခဏောင်းတလားနလားဆိုရင်အဲရမက်တိန်တောင်ဆိုတဲ့ကားလေး CV လေးလာဖို့ရှိရွှေငါးကြီးကဒီထဲမှာ3လေးကားလောက်ရှိရဲအဲ့ဒါလေအခုကကိုရဲရံရွှေငါးကြီးရိုက်နေတာပါဟုတ်ပါဘူးရဲရံနေတော့ဟာဆက်ရိုက်ရှိတာမနေ့ကမှ2ရက်ပဲရှိသေးတယ်ရီးနေရပြီဒီညစားတော့ဘောနော်ဒါအနေနဲ့အီတန်နေလေအီတန်တော့ဆိုရိုက်တာဒရမာကားပါပဲဒရမာရိုက်နေတာဒါပေမဲ့အဲ့လိုကိုကအဲ့လိုတခုခုအဲ့လိုမျိုးအိုက်တင်လောက်လိုက်ရင်ကိုကရီးခြင်းကိုကရီးသူကရီးအပ်နေတယ်အဲ့လိုပဲလေနေတာကွာအဲ့မျိုးရိုက်တဲ့ရက်က2ရက်ပဲရှိသေးတယ်အမှတ်တရများနေပြီကိုတို့လည်းပြောနေတာမတင်မရတဲ့လားလေးစောင်းတာကွာလောက်မှာပါကိုပုံငယ်လာပါငယ်လာပေါ့ဘေးအမဟုတ်တယ်ကိုရဲတို့ကိုပိုင်တို့ကတနာတို့ဒီ state ထဲကတို့ကသချင်းစုံနေတာတို့သချင်းနဲ့တနာတို့ကနားထောင်လာတာလေဆက်ကြောတဲ့အရွယ်ကကြည့်ရပေါ့တို့ငယ်တဲ့အားပေးလာငယ်တဲ့အားပေးလာကိုပိုင်လည်းဟိုတစ်ခါ interview ပြောပြီးနင်းနေအဲ့ဒါနည်းနည်းများတယ်နင်းနေဟိုနေ6တန်း8တန်းလာဟုတ်တယ်ကိုသနာမနာဘူးတကယ်အဲ့ဒီဝေတော့အလိုနားထောင်ခဲ့ရတာကိုရဲဆိုလဲအမေမတို့ကမတိမ်မငိမ့်နေလေအဲ့လောက်ပဲနားထောင်ခဲ့ရတာလို့ငငယ်လေးတွေကအကြီးမှမဟုတ်ဘူးလို့တို့လည်းရှင်းပြရပါတို့ကစိတ်ဆိုးတယ်တဲ့ပါညီမငါတို့ကအသက်အရင်ခွာပြစ်တယ်ဗောမဟုတ်ဘူးတကယ်အဲ့ဒီဝေမှာတကယ်နားထောင်ခဲ့ရတာလူပါရဲ့လူတယ်နှုတ်ရဲတို့တော့နှုတ်ပဲစင်းနေမှာအမှတ်တရဆိုတော့အခုရိုက်ကူးရက်က2ရက်ပဲရှိတော့ဒါတို့တိတ်ပြောလို့မရဒါပေမဲ့2ရက်ကရီးနေရပြီဒီရက်မှာအဲ့လိုဖြစ်နေတာဒရမာကားကောင်းလေးပါပဲဟုတ်
ခက်ခဲရလေအများကြီးပဲလေလူစွာလေနော်တဏှာတရားထဲခက်ခဲမှာပေါ့အမမလည်းရှိရဲ့အဒီရှိမှရှိနေတဲ့လူတွေမှလည်းခက်ခဲဆိုတာရှိကြလေဒါပေမဲ့ခက်ခဲနေတဲ့ဟာကိုခက်ခဲပါတယ်လို့ပြောနေရင်နားထောင်ရဲ့လူကစိတ်ကောင်းဖြုံမယ်ရှိပါလေအဲ့တော့အဲ့အခက်ခဲရဲ့ကြမှာလည်းအဆင်ပြေအောင်နေတယ်နားရဲ့ပြဿနာပေါ့နော်နားဘလောက်ခက်ခဲနေပါစေဘလောက်တခါနားလူရှိလည်းတိတ်မချပြတ်တယ်ကိုကကိုပဲအဲဖြည့်ရှင်းတဲ့သူမျိုးပေါ့နော်ဘာလို့ဆိုတော့သူများကိုစိတ်ဆင်းရဲမှာဆိုရင်နားထောင်တဲ့လူကြည့်လဲဟောတနာပါတယ်စိတ်ဟိုကြည့်ရတဲ့လူကလည်းစိတ်ဆင်းရဲသွားတာမျိုးဆိုတော့နားဘာမှမချဘူးအိမ်မှာဆိုလဲနားပြဿနာနားရှင်းတယ်အဲဘသူ့မှာအပူအဲ့လိုမျိုးပေးမသိဘူးပေါ့နော်ကိုကကိုပဲရှင်းတဲ့လူမျိုးဆိုတော့နားရဲ့အပူနားရဲ့ခက်ခဲနေတဲ့ဟာကြုံတွေ့နေဒုက္ခပဲသူ့မှာပြောပြပြောကိုကကိုပဲအဆင်ပြေလို့နေတယ်ဟိုအဆင်ပြေမှာဘဝကိုအဆင်ပြေအောင်မယ်ဘလောက်ပဲခက်ခဲအဆင်ပြေအောင်နေမယ်ဆိုတဲ့စိတ်နဲ့ပဲနေတယ်